အားလုံးပဲမင်္ဂလာပါကိုစော်ကြီးရဲ့ one game one win channel ကနေပြီးကြိုဆိုလိုက်ပါတယ်ဗျာကဲအနည်းကလည်းကျွန်တော်တို့ဒါတော်လေးအဆင်ပြေခဲ့တဲ့ကြောင့်ကိုစော်ကြီး channel မှာတော်လေးတော့ပြောပြီးသွားပြီဟိုနည်းနည်းလေးအားချောင်းတာပါဗျာဟိုနည်းနည်းလေးမနေ့ကလမ်းသွားတဲ့ကြောင့်ဒီနေ့မှလည်းကျွန်တော်အကောင်းဆုံးတော့ရွေးချယ်ပေးမယ်ဒါပေမဲ့မနေ့ကမောင်းပေါက်ခဲ့တဲ့အတွက်ကြောင့်ဒီနေ့တော့ဟိုထပ်ပြီးများပေါက်မလားပါဗျာအဲ့ဒီချက်တော့ကျွန်တော်တို့ဒါထပ်ပြီးတော့ကျွန်တော်တွဲပေးမှာဖြစ်ပါတယ်ကံကောင်းကြပါစေလို့ပဲကျွန်တော်ဆုမွန်ကောင်းတောင်းပေးပါတယ်မနေ့ကကျွန်တော် memory ဆိုလဲဟိုတယောက်ဆိုတော့မောင်းတော့တိတ်မတိုးသူက3000တယောက်ပေါက်တယ်9000တယောက်ပေါက်တာဖြစ်ပါတယ်ဗျာသူတို့တော့တော်တော်လေးတော့မနေ့က body တွေရောမောင်းတွေရောဆိုတော့တော်တော်လေးတော့လမ်းငယ်မဲ့ညချင်ဖြစ်ပါတယ်ဗျာကဲကိုတို့ channel မှာကျွန်တော်9ပွဲပြောပြီးသွားပြီဆိုတော့ channel ပွဲစဉ်4ပွဲကိုကျွန်တော်သုံးသက်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော် Frankfurt နဲ့ Liverpool ပွဲစဉ်ကိုကျွန်တော်သုံးသက်သွားမှာဖြစ်ပါတယ် Liverpool ကနေပြီးဝေးဝင်းကနေပြီး 1D ပေးတယ်ကိုပေါင်းစီ3လုံး90ရှုံးပါဗျာအခုလက်ရှိခြေတန်းရကျွန်တော်ကြည့်မယ်ဆိုရင် Liverpool ရဲ့ကြီးဟာ1အနှုတ်ဘက်ကိုတော့သွားနေပြီဖြစ်တယ်ထပ်ပြီးတော့များတက်ကောင်းတက်လာနိုင်တဲ့ကြီးတန်းထမ်းမှာကိုပေါင်းစီလဲဒီလိုပါဗျာကိုပေါင်းစီဆိုလဲလေးလုံးအပေါင်းကျွန်တော်80လောက်ကိုသွားနေပြီဖြစ်ပါတယ်ဒါကြောင့်ဒီနေ့ပွဲမှာလဲလီဗာပူးအနေနဲ့ချမလားအဲ့ချက်ကိုတော့ကျွန်တော်တို့သတိထားပြီးတော့စောင့်အောင်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ Frankfurt ဘက်ကိုပြောရမယ်ဆိုတော့ Frankfurt ကကျွန်တော်3မှတ်ရရှိထားတယ်အိမ်ကွင်းမှာ Galatasaray ကို 5-1 နဲ့နိုင်ပြီးတော့ဝေးကွင်းမှာ Atletico Madrid ကို 5-1 နဲ့ပြန်ပြီးတော့သူကရှုံးနေထားတဲ့ Frankfurt ဖြစ်တာဖြစ်ပါတယ်ဂိုးမျိုးဂိုးမြိုင်တော်တော်လေးကန်နေတဲ့ Frankfurt ဖြစ်တာဖြစ်ပါတယ်ဗျာတောက်လျှောက်ပဲနောက်ဆုံးပြိုင်ပွဲဆုံး10ချိန်ကျွန်တော်ကြည့်မယ်ဆိုရင်တောက်လျှောက်ဂိုးပေါ်နေတာကျွန်တော်တွေ့ရပါတယ်အဲ့ဒီချက်သတိထားပါမယ်ပြီးခဲ့တဲ့ပွဲမှာ Friday နဲ့ပွဲမှာဆိုတော့ကျွန်တော်ဂိုးပေါင်းအောက်ကိုကျွန်တော်ရွေးပေးခဲ့တယ်ဗျာဗီဒီယိုထဲမှာတော့ဂိုးပေါင်းအောက်ရွေးပေးခဲ့တယ်တကယ်နေလားငါလားဆိုတော့ကျွန်တော်ဒီ Friday body ရွေးပေးခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာကျွန်တော်ဂိုးမျိုးဂိုးမြိုင်ကန်လာမလားဆိုပြီးတော့ကျွန်တော်ဒါဘူကီတွေကတော့လေးလုံးအပေါင်းဘက်ကိုတော့ထွက်နေပြီဖြစ်ပါတယ်ဗျာတစ်ဖက်ကျွန်တော်လီဗာပူးဘက်ကိုပြောမယ်ဆိုလီဗာပူးအသင်းဟာပြီးခဲ့တဲ့ပွဲမှာလည်းကျွန်တော်ပြောခဲ့ပါတယ်မန်ယူနဲ့ပွဲမှာဆိုလည်းမန်ယူကျွန်တော်ရွေးပေးခဲ့တယ်ဂိုးပေါင်းအောက်ရွေးပေးခဲ့တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လီဗာပူးကပွဲစဉ်တိုင်းဂိုးပေးနေရတဲ့အချက်ကတော်တော်လေးဆိုးတာဖြစ်ပါတယ်ဗျာအဝေးဝင်းတွေမှာလည်းဂိုးပေးနေရသလိုအင်ကွင်းဆိုလည်းဂိုးပေးနေရတဲ့လီဗာပူးဖြစ်တာကြောင့်ဒီနေ့ပွဲစဉ်ဟာကျွန်တော်တို့ဒါဂိုးပေါင်းအပေါ်ကိုတော်တော်လေးတော့ဆွဲခေါ်နေတဲ့အနေအထားလေးတွေမှာတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့တစ်ချက်ကြည့်ရမှာလီဗာပူးအနေနဲ့အဲ့လောက်ထိဂိုးပေးခံရမလားပေါ့ဗျာကျွန်တော်အဲ့တစ်ချက်ကိုကျွန်တော်စိုးရိမ်နေတာဖြစ်ပါတယ်ဗျာလီဗာပူးအသင်းအနေနဲ့တောက်လျှော့ဆိုလို့ကြီးကြထားတာတော်တော်လေးများနေဖြစ်ပါတယ်ဒီနေ့မှာကျွန်တော်လီဗာပူးတင်းရှိမယ်နောက်တစ်သင်းဆိုရင်ကျွန်တော်ဘီဘာကိုတစ်သင်းရှိတာဖြစ်ပါတယ်အဲ့နဲ့သင်းကိုတော်တော်လေးဒီနေ့မှာကျွန်တော်တကယ်ကြောင်းမျိုးတွေသတိထားပြီးတော့ဟိုစော့စီခြင်းတယ်ဘာဖြစ်လို့ဆိုတော့ဒီနေ့မှာကျွန်တော်တို့ဂျေးအောင်လာနိုင်မဲ့ပွဲစဉ်လို့ပဲကျွန်တော်သုံးသပ်တယ်ဘီဘာရောလီဗာပူးရောဒီနေ့မှာဂျေးအောင်လာနိုင်မဲ့လက္ခဏာတော်တော်လေးများတယ်လို့ပဲကျွန်တော်ပြောပြရသေးဂျေးကြတာတော်တော်လေးများနေတဲ့နှစ်သင်းဒီနေ့မှာလာပြီးတော့တရက်ထဲမှာလာတွေ့တာဖြစ်ပါတယ်ဒါကြောင့်ဒီနှစ်သင်းကိုကျွန်တော်ဒါနှစ်သင်းပေါင်းတွဲမယ်ဆိုရင်လည်းကျွန်တော်တော့တွဲသိချင်တယ်ဒီနေ့မှာလည်းကျွန်တော်လီဗာပူးအသင်းအနေနဲ့အဲ့လောက်ထိရုပ်ပြက်ဆင်းပြက်ဖြစ်နိုင်စရာတော့မရှိဘူးလို့ပဲကျွန်တော်သုံးသပ်တယ်နောက်တစ်ချက်အနေနဲ့ဒီပြအာနယ်စလော့အနေနဲ့ဒီနေ့မှာအကောင်းဆုံးကစားလာမဲ့ပွဲစဉ်လို့ပဲကျွန်တော်သုံးသပ်တယ်နှစ်သင်းလုံးကလည်းကျွန်တော်3မှတ်စီပဲရရှိထားတဲ့အတွက်ကြောင့်ဒီပွဲစဉ်ကတော့တော်တော်များများတော့ဒီပွဲစဉ်ကျွန်တော်အပြင်ပေါ့နော်ဂိုးပေါင်းအပေါ်ကြီးပဲရိုက်လာကြမယ်လို့ပဲကျွန်တော်သုံးသပ်တယ်ဒါကြောင့်ဒီပွဲစဉ်မှာကျွန်တော်ဂိုးပေါင်းအောက်ကြိုက်ပါတယ်ဗျာဘော်ဒီဆိုရင်ကျွန်တော်လီဗာပူးအနေနဲ့ဒီနေ့မှာအောက်ထက် 1-2-0 ကတော့နိုင်ရရှိသွားမဲ့ပွဲစဉ်လို့ပဲကျွန်တော်သုံးသက်တယ်ဒါကြောင့်ကျွန်တော်လီဗာပူးဘော်ဒီကြိုက်ပါတယ်ဗျာတော့နောက်တဲ့ပွဲစဉ်ဒီပွဲအနေနဲ့ကျွန်တော်မိုနာကိုနဲ့စပါတို့ပွဲစဉ်ကျွန်တော်သုံးသက်သွားမှာဖြစ်ပါတယ်ဒီပွဲစဉ်မှာကျွန်တော်ဝေးဝင်းဖြစ်တဲ့စပါကနေပြီးတော့ level 30ပေးတယ်ကိုပေါင်းစီရ3လုံး30အနိုင်ပါအခုလက်ရှိချင်းရကျွန်တော်ကြည့်ပြဆို level 40လောက်တော့ဖြစ်နေတာတွေ့ရတယ်ကိုပေါင်းစီတော့ဒီတိုင်းပဲကျွန်တော်မနေ့ကကျွန်တော်နာပိုလီနဲ့အနေငယ်ဆင်းတဲ့လက္ခဏာမှာရှိတာဖြစ်ပါတယ်ဗျာမနေ့ကနာပိုလီဆိုလဲ6-9နဲ့တော့ရှုံးနေသွားတဲ့နာပိုလီအသင်းအနေနဲ့ဒီနေ့မှလည်းမိုနာကိုကျွန်တော်စပါအသင်းကနေပြီးတော့level 20လောက်ပေးတယ် level 40လောက်ပေးတယ်ကိုပေါင်းစီ3လုံး30ဆိုတော့မနေ့ကနဲ့တော်တော်လေးဆင်တူရေးမှတော့ရှိတယ်နောက်ချက်အနေနဲ့ကျွန်တော်စပါအသင်းအနေနဲ့ပေါ့ဗျာဒီနေ့မှာလေးမဲ့ရရှိထားတဲ့စပါအသင်းအနေနဲ့ဒီနေ့မှာဖွင့်တိုက်ဖွင့်ကန်များကန်လာမလားအဲ့ဒီခုကျွန်တော်သတိထားရမယ်မိုနာကိုကတော့သူကတော့ချမှာဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော်ဒီပေးထားတဲ့ခြေတန်းပေါ့မနေ့ကနဲ့ဟိုခြေတန်းတော့တူတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်နှစ်သင်းလုံးကကျွန်တော်ဂိုးမျိုးဂိုးမြိုင်ပေါ့ဗျာဟိုဂိုးသွင်းခြေလေးတွေလည်းရှိလို့ဂိုးပေးရတဲ့ဟိုပွဲစဉ်တွေတော်တော်လေးများတယ်မိုနာကိုဆိုရင်တော်တော်လေးပူဆိုးပါတယ်နောက်ပိုင်းပွဲစဉ်တွေမှာဆိုရင်အောက်ထက်ကနှလုံးကတော့ AC ရောက်တဲ့မိုနာကိုအသင်းနဲ့ဒီနေ့မှာကျွန်တော်အမြင်ပြောရအောင်ဒီခြေတန်းပေါ့ဗျာ3-30အနိုင်ပ
ပေးထားတဲ့ကြီးတန်းကမနေ့ကတော့ကြီးတန်းတော့တော်တော်လေးတော့တူတယ်ဒါပေမဲ့ဒီပွဲစဉ်မှာကျွန်တော်တို့ပြောရမယ်ဆိုတော့6ပေါင်းအောက်ပေါ့ဗျာကျွန်တော်ရွေးချယ်ပြီးပေးသွားမှာဖြစ်ပါတယ်6ပေါင်းအောက်ကျွန်တော်စပါအသင်းအနေနဲ့ဒီနေ့မှာကျွန်တော်ဟို injury ဘိုင်းတော့တော်လေးတော့များတယ်ဒီနှစ်သင်းရတယ်ကျွန်တော်ထိတဲ့တွေးဆိုမူဟာတွေမှာတော့3ကိုအောက်ထက်က2ကို3ကိုကတော့ရောက်တယ်ပေါ့ဗျာဒါကြောင့်ဒီနေ့ပွဲမှာကျွန်တော်မြင်ပြောရရင်တော့ဟိုရှုံးသွားလဲဒီနေ့ပွဲစဉ်ကျွန်တော်30လောက်ပဲရင်းရမယ်ပွဲစဉ်လို့ပဲကျွန်တော်သုံးသပ်တယ်ဟို1-1လောက်များတီကျသွားမယ်ဆိုရင်ဒီနေ့ကျွန်တော်စပါအသင်းနေနဲ့လည်း1မှတ်ရပြီးတော့9မှတ်ရရှိသွားမယ်မိုနာကတော့2မှတ်ပဲရရှိပြီးတော့ကျွန်တော်6ပေါင်းဈေးကိုကျွန်တော်စားသွားမှာဖြစ်ပါတယ်အပေါ်မှာကျွန်တော်ဒါ6ပေါင်းအပေါ်တွေပဲကျွန်တော်ရွေးခဲ့တဲ့အတွက်ကြောင့်ဒီပွဲစဉ်တော့ကျွန်တော်6ပေါင်းအောက်ကြိုက်ပါတယ်ဗျာ body ဆိုတော့ကျွန်တော် Monaco body ပဲရွေးချယ်ပေးလိုက်ပါတယ်ဗျာနောက်တစ်ပွဲကကျွန်တော် Real Madrid နဲ့ Juventus တို့ပဲဖြစ်ပါတယ်စတီးကျွန်တော်190ရှုံးပေးတယ်6ပေါင်းဈေးရ3လုံး15ပြားအနိုင်ပါဗျာအခုလက်ရှိခြေတန်းရကျွန်တော်ကြည့်မယ်ဆိုရင် Real Madrid ကြီးအောင်1ကိုကျွန်တော်30လောက်ဖြစ်နေတာတွေ့ရတယ်30ရှုံးဖြစ်နေတာတွေ့ရတယ်6ပေါင်းဈေးလည်းဒီလိုပါပဲ3လုံး20ရှုံးလောက်ထိတက်နေတာတွေ့ရတယ် body 0 6ပေါင်းဈေးရောမြင့်တက်လာတာတွေ့ရပါတယ်ဗျာဒါတော့ဒီနေ့ပွဲစဉ်မှာကျွန်တော် Juventus အနေနဲ့ဟို current form အနေထားတွေကတော်တော်လေးပျောက်ဆုံးနေတဲ့နိုင်ဝဲပျောက်ဆုံးနေတဲ့ Juventus အနေနဲ့တော်တော်လေးတော့ကန်ရမှာဖြစ်တယ်လို့ Real Madrid အနေနဲ့လည်းဒီပွဲပြလို့ရှိရင် Barcelona နဲ့ဟိုကန်ရမယ်ဖြစ်တဲ့အတွက်ကြောင့်ဒီပွဲစဉ်ကိုဘယ်လိုများကန်မလဲအဲ့ဒီချက်ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ် Real Madrid ကကျွန်တော်6မှတ်ရရှိထားတယ် Juventus က2မှတ်ရရှိထားတဲ့အတွက်ကြောင့် Juventus အနေနဲ့ဒီနေ့မှာကျွန်တော်တို့နိုင်ကောင်းနိုင်သွားနိုင်တယ်ပေါ့ဗျာဒါတော့ကျွန်တော်တို့ဒါမဖြစ်နိုင်တဲ့ဟာကိုကျွန်တော်ပြောတာဖြစ်ပါတယ် Real Madrid ကဒီနေ့မှာကျွန်တော်ဟို Liverpool ဟာနောက်ပွဲစဉ်မှာကျွန်တော်ပွဲစဉ်4မှာတွေ့မှာဖြစ်ပါတယ် Liverpool ကွင်းမှာ Real Madrid ကကန်ရမယ့်အတွက်ကြောင့်တော်လေးတော့ဂျင်းနဲ့ချက်တဲ့ဖြစ်တယ်ဒါကြောင့်ကျွန်တော် Liverpool body ကိုတော့တော်လေးကြိုက်ထားတဲ့အနေအထားမှာရှိတဲ့အတွက်ကြောင့်ဒီနေ့ Real Madrid ရဲ့ကြီးပေါ့ဗျာတိတ်ပြီးတော့ကျွန်တော်အမြင်ပြောရတာတိတ်ပြီးမရောက်သေးဘူးလို့တော့ကျွန်တော်တော့ခံစားမိတယ်ဘာလို့လဲဆိုတော့ Juventus အနေနဲ့ဒီလောက် current form တွေပျက်စီးနေတဲ့အနေအထားတွေမှာကျွန်တော်ဒါ Villarreal ပေါ့ဗျာသူတို့ရဲ့ဒါပြည်ရင်းလေးပဲဖြစ်တဲ့ Villarreal နဲ့ကန်တော့ဒါ ranking ကတော့တော်လေးနီးဆက်ဆက်ဖြစ်တာဖြစ်တယ် Juventus နဲ့32 Villarreal 34ကိုတိတ်မကွာဘူးဒါမှ Real Madrid နဲ့ Villarreal နဲ့ပွဲမှာဆိုတော်လေးကြီးပေးသွားတာတွေ့ရတယ်ဒါကြောင့်ဒီပွဲစဉ်မှာတော့ကျွန်တော်အမြင်ပြောရတော့ Real Madrid နဲ့တော်လေးကြီးထပ်ပြီးတော့ပေးတဲ့ပွဲစဉ်လို့ကျွန်တော်သုံးသပ်တယ်ဟိုပွဲစဉ်တိုင်းလည်း Real Madrid ဟာ Juventus နဲ့တွေ့ဆုံနေလဲတော်လေးအသာရထားတဲ့အတွက်ကြောင့်လည်းပါတယ်ဒါကြောင့်ဒီမှာကျွန်တော်တို့လူတော်များများမကြိုက်တဲ့ Juventus ကိုကျွန်တော်ရွေးချယ်ပေးလိုက်ပါတယ် Juventus ရှုံးနေဖို့တော့ရာဂိန်တော့များတယ်ပေါ့ဗျာဒီပေးထားတဲ့ကျွန်တော်ကြီးတန်းပေါ့ဗျာဒီ130ရှုံး30လောက်ကျွန်တော်ရဖို့များတယ်လို့ပဲကျွန်တော်သုံးသပ်ပါတယ် Juventus ကတောက်လျှောက်ဆိုလို့ကျွန်တော်ဂိုးတွေပေးခံရတယ်လို့ဂိုးတွေလည်းသွင်းနိုင်တဲ့ Juventus အနေနဲ့ဒီမှာလည်းကျွန်တော် Real Madrid ကိုဂိုးမသွင်းနိုင်ဘူးလို့တော့မပြောနိုင်ဘူးဒါကြောင့်ကျွန်တော်ဂိုးပေါင်းအပေါ်ကြိုက်ပါတယ် Juventus body ကြိုက်ပါတယ်ဗျာကဲကျွန်တော်နောက်ဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ Sporting Lisbon နဲ့ Marseille တို့ပွဲစဉ်ကိုကျွန်တော်သုံးသပ်သွားအောင်ဖြစ်ပါတယ်ဒီပွဲစဉ်မှာကျွန်တော် Sporting Lisbon က level 5မှုရှုံးပေးတယ်ကိုပေါင်းစီရ3လုံး30အနိုင်ပါဗျာလက်ရှိဂျီတန်းရလဲ level 5မှုရှုံးပဲနည်းနည်းလေးတောင်တက်နေတာတွေ့ရတယ်ကိုပေါင်းစီရ 3D လောက်ထိဖြစ်သွားတာဖြစ်ပါတယ်ကိုပေါင်းစီတော်လေးပြင်းရှာတက်လာတာတွေ့ရတယ်ဒီပွဲစဉ်ကတော့နှစ်သင်းကတော့ကျွန်တော်3မှတ်စီရရှိထားတဲ့နှစ်သင်းလာတွေ့တာဖြစ်တဲ့ကြောင့်အကျိန်တွေတော့ရှိမှာဖြစ်တယ်ဒီတင်သင်းကျွန်တော်ထိတ်တဲ့တွေ့ဆုံမှုဟာတွေရကျွန်တော်4ချိန်လောက်တွေ့ဆုံတာတွေ့ရတယ် Sporting ကွင်းမှာဆိုတော့ Sporting ဟာ Marseille ကိုကျွန်တော်အသာမရတာတွေ့ရတယ်2020မှာဆိုရင် 0-2 နဲ့ရှုံးပြီးတော့2018မှာဆိုရင်ဒါချစ်ကြီးကန်တာဖြစ်တယ်1-1လောက်ပဲတေးကျသွားတာတွေ့ရပါတယ်ဗျာဒါကြောင့်ကျွန်တော် Marseille ကိုတော့အသာမရတာတွေ့ရတယ်အခုလက်ရှိ current form အနေထားတွေရတယ် Sporting Lisbon ဟာနှစ်ပွဲဆက်တိုက်ကျွန်တော်တေးကျထားတာတွေ့ရတယ်နာပိုလီကိုကျွန်တော်အဝေးကွင်းမှာ2-1နဲ့ရှုံးပြီးတော့နှစ်ပွဲဆက်တိုက်တေးကျထားတဲ့ Sporting Lisbon နေနဲ့အခုလက်ရှိ current form တော်တော်လေးတက်နေတဲ့ Marseille ကိုပေါ့ဗျာနိုင်ဖို့ကျွန်တော်အမြင်ပြောရရင်တော့ခက်ခဲအောင်မဲ့ပွဲစဉ်လိုပဲကျွန်တော်သုံးသပ်ပါတယ်ဗျာဒါကြောင့်ဒီပွဲစဉ်အားဆိုရင်တော့1-1နဲ့ကျွန်တော်တေးကျသွားမယ်ဆိုရင်ဒါပြောစရာမရှိဘူးလို့ပဲကျွန်တော်ပြောပြရစေဒါကြောင့်နှစ်သင်းလုံးကကျွန်တော်ကိုမျိုးကိုမြိုင်လေးတွေကန်နေတဲ့နှစ်သင်းမှာဟို 3D ဟိုပေါ့ဟိုကိုပေါင်းသေးတော့တော်လေးတော့ပြင်းတယ်ဒါပေမဲ့ကျွန်တော်3လုံးပေါ့အများဆုံး3လုံးပဲရောက်သွားမယ်ပွဲစဉ်လိုပဲကျွန်တော်ပြောပြသေး6ပေါင်းအောက်ကျွန်တော်ရွေးချယ်ပေးလိုက်ပါတယ် body ဆိုတော့ကျွန်တော်ဝေးဝင်းဖြစ်တဲ့ Marseille body ကိုကျွန်တော်ကြိုက်ပါတယ်ဗျာအမှန်မှန်ကျွန်တော် Sporting Lisbon နဲ့အိုက်ထက်ပေါ့ဗျာထပ်ပြီးပေးလာမဲ့ဂျီတန်းကိုထွက်လာမယ်ဆိုရင်တော့ Sporting Lisbon ရိုက်ကြဖို့ကျွန်တော်ပြောပြသေးဒီဂျီတန်း level 5မှုရှုံးမှာဆိုတော့ကျွန်တော် Marseille body ကြိုက်ပါတယ်6ပေါင်းအောက်ကြိုက်ပါတယ်ဗျာကဲဒီနေ့ဒါဝိုင်းကျွန်တော်မှာကျွန်တော်၄ဝဲသုံးသက်သွားဖြစ်ပါတယ်
ဒီနေ့မှာကျွန်တော်မောင်းကတ်လည်းထွက်ရှိမှာဖြစ်ပါတယ်ဗျာနောက်တဲ့ကျွန်တော်ကြိုက်တဲ့ပွဲစဉ်လေးတွေကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တကယ်ကြောင်းမျိုးတွေကျွန်တော်ရဲ့ဒါ Telegram channel ကိုလည်း live ကြည့်ရှုကြဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်အချိုးမျိုးပါဗျာဒါအများကြီးလို့ကျွန်တော်ဈေးပိုးလေးတွေတင်နေတာဖြစ်ပါတယ်ဗျာဒါကတော့တော်များများသိတဲ့လူတွေသိတာဖြစ်ပါတယ်ဒီနေ့မှာကျွန်တော် tattoo ကနေရောင်းဝယ်ထွက်ရှိမှာဖြစ်တဲ့အတွက်ကြောင့် tattoo ဒီနေ့မှာလည်းအောင်မြင်မှုများတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဗျာယုံကြည်နဲ့ကျွန်တော်တို့အားပေးနေတဲ့ tattoo ကိုဝယ်နေတဲ့တငယ်ချင်းတွေလည်းအားလုံးပဲမနေ့ကဆိုလည်းအပေါင်းတွေပြခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဝမ်းသာရပါတယ်ဗျာကဲအားလုံးပဲဒီနေ့မှာလည်းအပေါင်းပြကြပါသေးဗျာ